entertainment จ้าไม่ได้ปะเนาะ entertainment ก็ around us entertainment ต้องขอเลยปะเนาะอะคือดี audition โกหลอดได้ entertainment ก็ดี entertainment มาชื่อไอ้พวกกาบีหน้ามามีเนี่ยไอ้พวกปะเนาะถ้าตะพั่วเลยบาเวแกนิก็ปုံน่ะปုံปะทาปะเนาะเออตรุกูไรดี entertainment ကိုထောင်หน้าဖြစ်ပါတယ်ကိုယ်တိုင်းနဲ့ထောင်တယ်ကိုယ်တိုင်းနဲ့အဲ့ entertainment ကအဖွဲ့အနေနဲ့လောက်တာဖြစ်ပါတယ်တော့စုစုပေါင်းဒီ9ယောက်ကတော့တော့ပေါင်းပြီးတော့ဒီ entertainment ကိုထောင်တာဖြစ်ပါတယ်အခုချိန်မှာတော့ဒီ9ယောက်ထဲကနေပြီးတော့တယောက်ကထွက်သွားပြီပေါ့နော်4ယောက်ပဲကျန်တော့ရပေါ့အဲ entertainment ကိုထောင်တာကတော့9ယောက်လုံးတူတူစုထောင်တယ်9ယောက်လုံးဒီ entertainment ကတချီလည်းဖြစ်တယ် idol group လည်းဖြစ်တယ်ပေါ့နော်ချက်ချင်းဒီလိုမျိုးပေါ့နော်တော်ရဲသူတွေစုမိပြီးတော့ entertainment ထောင်းဖို့ဆိုတာမဖြစ်နိုင်ပါဘူးအဲ့ဒီအတွက်ကြောင့်သူတို့ကငကိုကကြတော့ cube entertainment ကဖြစ်ပါတယ်အခုမြင်နေရတဲ့ B2SD ဆိုတဲ့အဖွဲ့ပေါ့နော်အသက်ငယ်သူတွေကတော့မသိတော့ဘူးဆိုပေမဲ့အသက်နည်းနည်းပေါ့နော်ဘယ်လိုပြောမလဲ16 18 18အထက်ဆိုရင်တော့ဂျိန်းတိပေါ့သိတော့တယ်လို့ယူဆရပေါ့နော်တကယ် K-pop ကအဲ့ဒီအချိန်တွေကဖြစ်ခဲ့မယ်ဆိုရင်ပေါ့အဲ့တော့ဒီ B ဆိုတဲ့အဖွဲ့ပေါ့နော်B ဆိုတဲ့အဖွဲ့ကဒီ cube entertainment အောက်ကဖြစ်တယ်ไอ้ Q Entertainment มา base ဆိုပြီးတော့ B2SD ဆိုပြီးတော့ဖြစ်ခဲ့တော့มาဆိုရင်သူတို့ရှိမှာက member က6ယောက်ရှိရယ်ပေါ့เนาะဒါမြင်နေရတဲ့ပုံတွေကဒါသူတို့အရင်တော့ပုံတွေပေါ့เนาะအဲ့တော့ member 6ယောက်နဲ့ไอ้ Q Entertainment มาလုပ်တယ်အဲ့ဒီမှာအဲ့ချိန်တုန်းကเดบิวต์ပြီးတော့နည်းနည်းကြာတဲ့အချိန်မှာ member တယောက်ကထွက်သွားတယ် member တယောက်ကไอ้ Q Entertainment มาရှိရယ်ထွက်သွားတယ်အဲ့ဒီအတွက်ကြောင့်9ယောက်ပဲချိန်ခဲ့ရယ်ပေါ့เนาะအဲ့ဒီနောက်ပိုင်းမှာကျတော့သူတို့က Q Entertainment နဲ့Q Entertainment ကနေပြီးထွက်ဖို့လှုပ်လိုက်တယ်ပေါ့เนาะထွက်ဖို့လှုပ်လိုက်ပြီးတော့လောက်လိုက်တဲ့အချိန်မှာအဲ့9ယောက်ရှိနေရပေါ့အဲ့တော့အဲ့9ယောက်ကခုနကတော့ပြောခဲ့သလိုပဲ around us ဆိုတဲ့ entertainment ကိုထောင်ပြီးရောသူတို့ကိုယ်တိုင်အဖွဲ့လဲလုပ်တယ်တထေးလဲလုပ်တယ်သူတို့ကိုယ်တိုင်ပဲအုပ်ချုပ်စီမံတယ်ပေါ့အဲ့လိုသဘောမျိုးဖြစ်သွားတယ်အဲ့တော့အဲ့ဒီအချိန်မှာသူတို့ကပေါ့နော်ပြောရမယ်ဆိုရင်ငကုက beast ဆိုတဲ့အဖွဲ့နဲ့ဆက်လုပ်ရင်းလူတွေပုံတိမယ်ဆိုပေမဲ့သူတို့က highlight ဆိုပြီးနာမည်ပြောင်းလိုက်ရတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ဖုံးစံတိုင်းပဲသူတို့ cube entertainment ဘက်ကဒီ beast ဆိုတဲ့နာမည်ကိုသူတို့ဘက်ကပိုင်တာဖြစ်တဲ့အတွက်ပေါ်တော့အဲ့ဒီချိန်တော့နာမည်နဲ့သူတို့ယူလို့လုံးလို့မရဘူးပေါ့နော် Q&A နဲ့မဲ့အပိုင်ဖြစ်တဲ့အတွက်တတန်းကလည်းမပြည့်သေးတဲ့အတွက်သူတို့ကတခြားနာမည်တစ်ခုကိုလုံးပြီးရောဒီလိုလုံးမယ်ဆိုပြီးရောပေါ့နော် Q&A နဲ့မဲ့ကိုပြောရဲ Q&A နဲ့မဲ့ကလည်းလက်ခံတဲ့အားနဲ့ highlight ဆိုပြီးရောအဖွဲ့နာမည်ပြောင်းသွားရဲပေါ့နော်အဲ့ဒီ Q&A နဲ့မဲ့မှာ beast ဆိုပြီးရောဒီ B2SD ဆိုပြီးရောဖြစ်ခဲ့တော့မှာဆိုရင်သူတို့ရှိမှာက member က6ယောက်ရှိရဲပေါ့နော်ဒါမြင်နေရတဲ့ပုံတွေကဒါသူတို့အရင်တော့ပုံတွေပေါ့နော်အဲ့တော့ member 6ယောက်နဲ့အဲ့ဒီ Q&A နဲ့မဲ့မှာလုပ်တယ်အဲ့ဒီမှာအဲ့ချိန်တုန်းကဒေဗျူပြီးရောနည်းနည်းကြာတဲ့အချိန်မှာ member တယောက်ကထွက်သွားတယ်။ member တယောက်က AQ Entertainment မှာရှိနေထွက်သွားတယ်။အဲ့ဒီအတွက်ကြောင့်9ယောက်ပဲချိန်ခဲ့ရပေါ့နော်။အဲ့ဒီနောက်ပိုင်းမှာကျတော့သူတို့က Q Entertainment နဲ့Q Entertainment ကနေပြီးတော့ထွက်ဖို့လှုပ်လိုက်တယ်ပေါ့နော်။ထွက်ဖို့လှုပ်လိုက်ပြီးတော့လှုပ်လိုက်တဲ့အချိန်မှာအဲ့ဒီ9ယောက်ရှိနေရပေါ့။အဲ့တော့အဲ့9ယောက်ကခုနကပြောခဲ့သလိုပဲ around us ဆိုတဲ့ entertainment ကိုထောင်ပြီးရောသူတို့ကိုယ်တိုင်အဖွဲ့လဲလှုပ်တယ်တထေးလဲလှုပ်တယ်သူတို့ကိုယ်တိုင်ပဲအုပ်ချုပ်စီမံတယ်ပေါ့။အဲ့လိုသဘောမျိုးဖြစ်သွားတယ်။အဲ့တော့အဲ့ဒီအချိန်မှာသူတို့ကပေါ်တော့ပြောရမယ်ဆိုရင်ငကုက beast ဆိုတဲ့အဖွဲ့နဲ့ဆက်လုပ်ရင်းလူတွေပုံတိမယ်ဆိုပေမဲ့သူတို့က highlight ဆိုပြီးနာမည်ပြောင်းလိုက်ရတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ဖုံးစံတိုင်းပဲသူတို့ cube entertainment ဘက်ကဒီ beast ဆိုတဲ့နာမည်ကိုသူတို့ဘက်ကပိုင်တာဖြစ်တဲ့အတွက်ပေါ်တော့အဲ့ဒီအချိန်တော့နာမည်နဲ့သူတို့ယူလို့လုံးလို့မရဘူးပေါ့နော် cube entertainment အပိုင်ဖြစ်တဲ့အတွက်အတန်းကလည်းမပြည့်သေးတဲ့အတွက်သူတို့ကတခြားနာမည်တစ်ခုကိုလုပ်ပြီးရောဒီလိုလုပ်မယ်ဆိုပြီးရောပေါ့နော်Q and A နာမည်ကိုပြောရဲ Q and A နာမည်ကလည်းလက်ခံတဲ့အားနဲ့ highlight ဆိုပြီးရောအဖွဲ့နာမည်ပြောင်းသွားရဲပေါ့နော်အဲ့ဒါနဲ့ company ကလည်းအသစ်အဖွဲ့နာမည်ကလည်းအသစ်ဒါပေမဲ့လူတွေကတော့အဟောင်းပဲပေါ့နော်အဲ့တော့အဖွဲ့ဝင်9ယောက်နဲ့ဒီ entertainment ကိုထောက်တယ်ဒီ entertainment မှာ idol တွေနဲ့ပဲသူတို့ဆက်လုပ်တယ်ပေါ့အဲ့တော့နောက်ပိုင်းမှာခုနကပြောခဲ့သလိုပဲတယောက်ထွက်သွားတယ်အခုဒီလို၄ယောက်ပဲချိန်ခဲ့တယ်အခုနောက်ဆုံး Evan ကတော့ blowing လာမသိဘူးပေါ့နော်အဲ့တော့ highlight မြန်မာpage မှာတာကြည့်လို့ရရပေါ့သူတို့ကိုယ်ပိုင်း company ဖြစ်ပေမဲ့သူတို့ကလည်းအခု debut လာတဲ့နေ့တည်းလည်းကြာပြီဆိုတော့ဒီ channel အသက်ငယ်တဲ့ကလေးတွေကို training ပေးမယ် idol ဖြစ်အောင်လုပ်ပေးချင်တာဖြစ်တဲ့အတွက် audition ခေါ်တာဖြစ်ပါတယ်။ candidate တက်တော့ကတော့ဒီ audition က 24/7 email audition မရှိပါဘူး။ဒါကြောင့်မို့လို့ဒီ audition ကိုမဖြစ်မနေရှောက်ဖြစ်အောင်ရှောက်ဖို့ပြောချင်ပါတယ်ပေါ့နော်။ဒါအခွင့်အရေးတစ်ခုပါပဲ။နောက်ခါပြန်မရနိုင်ဘူးเนาะဒါပေမဲ့သူတို့ထက်လို့ရင်တော့ရမယ်ဒါပေမဲ့သူတို့ကဘယ်တော့မှထက်လို့မလဲဆိုတာမပြောနိုင်ဘူးဖြစ်တဲ့အတွက်ဒီခွင့်ရေးကိုလည်းလုံးမခံမဲနဲ့ဒီ audition မှာရှောက်ဖို့ပြောချင်ပါတယ်ကန်နီအခုလုံပုံလုံနီပေါ့เนาะ email audition ဘယ်လိုလုပ်ရမလဲ email audition တော့မဟုတ်ပေါ့เนาะအခု audition ပေါ့အခု audition အတွက်ကိုဘယ်လိုမျိုးအမိနဲ့ပို့ရမလဲဘယ်လိုမျိုးလောက်ရမလဲဆိုရဲဟာရဲဘာရေးရမလဲဆိုရဲကိုအခုလောက်ပြပါမယ်တခါရဲ့ကြည့်ပေးကြပါပေါ့နော်အဆုံးထိကြည့်မှသိမှာဖြစ်ပါတယ်
အဲ့တော့ email ပို့ရမယ် email လိပ်စာမှာ godidio@navier.com ဆိုပြီးရမှာဖြစ်ပါတယ်ပေါ်လာရလေထောက်လိုက်ပါအဲ့ဒါထောက်ပြီးလို့ရှိရင်ရပြီပေါ့နော်အဲ့တော့အဲ့ဒါပြီးရင်ဗာရေးရမှာလဲဆိုတော့နိုင်ငံနာမည်အသက်ပေါ့နော်အဲ့တော့ကိုကဒီ subject မှာရေးလိုက်ရသလိုဒီ compose email မှာရေးလိုက်ရတယ်။သူတို့ကဘာမှမပြောထားသလိုဘာမှလည်းမကန့်သတ်ထားဘူးပေါ့နော်။အဲ့တော့ဒီမှာပဲရေးလိုက်တော့မယ်။ဒီမှာကျွန်တော် audition found for around us entertainment လို့ရေးလို့ရရပေါ့နော်။အဲ့လိုရေးလိုက်ပေါ့။ရေးပြီးတော့ဒီမှာကကျတော့အခုတော့ငါတို့ပြောထားတဲ့ဟာပေါ့နိုင်ငံရေးစရရပါမယ်တခြားအိုင်နဲ့မတူတာနိုင်ငံပြည်နာမည်နာမည်ရင်းထည့်ပါနော်ပြီးရင်ကိုယ်ရဲ့အသက်ရဲ့ gender ရဲ့မိန်းကလေးဆို female ယောက်ျားလေးဆို male ပေါ့နော်ပြီးသွားရင်အရက်နဲ့ကိုယ်လေးချိန်ပေါ့နော်အရက်ကထုံးစံအတိုင်းပဲวันเนี่ยเซนติเมตรเนี่ยเยอะป่ะเนาะโกเล้งจิ่งก็จ้ะรอเดกิโลกรัมเนี่ยเยอะป่ะเออถ้าเยอะเยอะษาเราอารมณ์ปี้ตั๋วปี้ตั๋วอยู่ဆိုတော့အဲ့ဒီမှာแท่ရမယ်ပို့ရမယ်ဟာပေါ့เนาะပို့ရမယ်ဟာကထုံးစံနိုင်မယ်ကိုရဲ့ကိုကတချင်းဆိုမယ်ဆိုရင် vocal ဆို vocal video ရဲ့ dance ဆိုရင် dance video แท่ရပါမယ် position ကcategory တစ်ခုပဲရွေးလို့ရပါတယ်ရွေးပြီးတော့ရင်ဓာတ်ပုံပေါ့နော်ဓာတ်ပုံမှာလိုပါရဲ့ဓာတ်ပုံကကြတော့ဘလို့ပုံလဲဆိုတာသူတို့မသတ်မှတ်ထားပါဘူးဒါကြောင့်မို့လို့ကိုကြိုက်တဲ့ပုံထည့်လို့ရပါတယ်အဲကိုကြိုက်တဲ့ပုံထည့်လို့ရရဲ့ဒါပေမဲ့ freestyle တော့မထည့်စေချင်ဘူးပေါ့နော်ဒါတခြားသော audition တွေမှာဆိုရင်လည်းများတော့အဖြစ်ဒီလို passport ပုံလိုမျိုးပဲရရအများရဲ့တပါတော့တပိုင်းဖြစ်ဖြစ်တကူလုံးဖြစ်ဖြစ်ဘေးဒီဇိုင်းဖြစ်ဖြစ်မျက်နှာအသေးတယ်ဖြစ်ဖြစ်ကြိုက်တယ်လို့ရိုက်ပေါ့နော်ကြိုက်တယ်လို့နေထိုင်နေရိုက်ပါအဲ့တော့ကြိုက်တယ်လို့ရိုက်လို့ရတယ်တပုတ်ကြီးအတွက်ကလည်းကြိုက်တယ်လို့ထင်လို့ရတယ်ဒါပေမဲ့တခုရှိရကကိုယ့်ရဲ့ကိုကအတိအကျပြချင်တဲ့အရင်လာနေတော့အကုန်ထည့်ပေါ့နော်အဲ့တော့ကိုကအဆင်မပြေလောက်ဘူးဆိုရင်တော့ကိုနဲ့အဆင်ပြေမယ်အနေထားနေရိုက်ပြီးတော့အဲ့ဒီနေထားရိုက်ထားတဲ့ပုံပဲထည့်ပေါ့နော်တစ်ပုံပဲထည့်လေရတယ်နှစ်ပုံပဲထည့်လေရတယ်ပေါ့အများဆုံးကြံပေးချင်တာကတော့နှစ်ပုံသုံးပုံပေါ့နော်အလောက်ပဲထည့်စီချင်တယ်ဒီမေးကလည်းအများကြီးမဆက်တဲ့အတွက်ပေါ့နော်တော့ကိုဆန်းသလောက်ပဲထည့်ဖို့ပြောချင်တယ်ပေါ့နော်အဲ့တော့ဓာတ်ပုံနဲ့ကိုပြိုင်မဲ့ဗီဒီယိုရေးလို့မယ်ပေါ့နော်အဲ့ဒါပါပဲအဲ့ဒါပြီးသွားရင်တော့ဒီဆက်ဆိုရလေးဒီပြလေးနေနိုင်ရောက်သွားပြီပေါ့နော်အဲ့တော့ဓာတ်ပုံတွေ့တဲ့ဥစ္စာကတော့ထုံးစံနိုင်မယ်ဒီဒါလေးပေါ့နော်အဲ့ဒီကြောင်းလေးနေပြီးရင်ကိုက drive ထဲမှာထည့်ထားရင်နော် insert from drive ကိုနေပြီးရောကိုကဒီတိုင်းပဲ phone file နေထဲမှာထည့်ထားရင်နော် data file နေပြီးရောဓာတ်ပုံထည့်ထားရင်ရရပေါ့နော်ဟောဒါကိုရဲ့ဓာတ်ပုံရွေးလိုက်ပေါ့အကယ်၍ကိုကမဟုတ်ဘူးဆိုရင်ဒီမှာကိုရဲ့ပုံမရှိလားဟုတ်ဒါကငါကိုကိုလက်ရှိနောက်ဆုံးလောက်ထားတဲ့ပုံတွေပဲရှိရပါတော့။အဲဒီပုံတွေမရှိဘူး။ကိုရထားတဲ့ပုံတွေမရှိဘူးဆိုရင်ဒီပုံမှာပေါ်နေတဲ့ဒီတက်ပုံဆိုတက်ပုံဗီဒီယိုဆိုဗီဒီယိုအဲ့မျိုးထောက်ပြီးရလို့ရတယ်လို့ဒီမြင်းတောင်းချောင်းလေးရှယ်ပေါ့နော်။အဲ့လေးနှိပ်ပြီးရောဟိုဘက်ချမ်းမှာတက်ပုံဆိုတက်ပုံဗီဒီယိုဆိုဗီဒီယိုကိုထားထားတဲ့ file တွေကနေယူလို့ရပါတယ်။ Again ဒီပုံထည့်လိုက်တယ်ပေါ့အဲ့လိုမျိုးပဲ။ကိုယ့်ရဲ့ပုံတွေကိုအဆင်ပြေတယ်လို့ထည့်ပါထည့်ပြီးတော့ရင်တော့ထုံးစံနိုင်ဓာတ်ပုံတွေဗီဒီယိုတွေထည့်ပြီးဒီများလေးနှိပ်ပြီးဆက်ဆွာလေးနှိပ်လိုက်ရင်ရသွားပြီဖြစ်ပါတယ်အဲ့တော့လောက်ပုံလုံးကြီးကတော့ဒါပါပဲဒီဟာကမဖြစ်မနေချောက်တဲ့ထင်တယ်ပေါ့နော်အဲ့တော့အကောင်လုံးမဖြစ်မနေချောက်ကြပါအဆုံးနှိပ်ကြည့်ပြီးသူတွေအကောင်လုံးကိုလည်းကျေးဇူးတင်ပါတယ်မသိရရှင်ကိုမမမေးလို့ရပါတယ် subscribe နဲ့ like လေးနှိပ်ပြီးတော့ပါအောင်ရှင်